အားလုံးမင်္ဂလာပါခင်ဗျာကျွန်တော်အခုပြသခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ဒီ PowerDirector software လေးပေါ့နော် PowerDirector software လေးကိုကျွန်တော် MOD ပေါ့နော် MOD software လေးနဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်ကျွန်တော်ဒီကောင်လေးကဘယ်လိုမျိုးသုံးရလဲဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီပုံမှန်တိုင်းပေါ့နော်ကျွန်တော် Play Store ကနေပြီးတော့ဒီကနေ download ဆွဲပြီးတော့သုံးတဲ့ကောင်လေးပေါ့နော်ဒီမှာဆိုလို့ရှိရင်ဒါကျွန်တော် Play Store ကနေ download ဆွဲပြီးတော့သုံးတဲ့ကောင်လေးဒါဆိုလို့ရှိရင်ကျွန်တော်တို့မှာကျွန်တော် Play Store ကနေ download ဆွဲပြီးတော့သုံးတဲ့ကောင်ပေါ့နော် PowerDirector software လေးပေါ့ဒီကောင်လေးမှာဆိုလို့ရှိရင်ကျွန်တော်တို့မှာကျွန်တော်ဗီဒီယိုထည့်လိုက်ပြီထည့်ပြီးကျွန်တော်ပြည့်ညက်ကလုံးမယ်ပေါ့ဗျာလုံးမယ်ဆိုမှကျွန်တော်အနေနဲ့ဒီတောင်းလေးမှာပေါ့နော်ကျွန်တော်ဗီဒီယိုရဲ့ညာဘက်အောက်တောင်းလေးမှာကျွန်တော်ဒီ PowerDirector ပေါ့နော် PowerDirector ဆိုပြီးတော့စာလေး logo လေးပေါ်နေတော့ဒီ watermark လို့ခေါ်တယ်ပေါ့ဒီ PowerDirector watermark ကိုကျွန်တော်ကမလိုချင်ဘူးပေါ့နော်ကျွန်တော်ဗီဒီယိုလေးကျွန်တော်စိတ်ကြိုက်ဖန်ပြီးရအောင်နော်ကျွန်တော်တပ်ပုံလေးပါထည့်မယ်ထည့်ပြီးတော့ဒီပိုတိုတွေပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်အမှကျွန်တော်ထည့်ခြင်းတဲ့ပုံလေးတွေအမတရားပုံလေးတွေထည့်ပြီးပေါ့နော်ထည့်ပြီးကျွန်တော်တို့ဒီပြည့်ညက်ကလုပ်တဲ့နေရာမှာပေါ့မကျွန်တော်ဒီနာကျွန်တော်ချက်ဆေးလိုက်မယ်ကျွန်တော်အနေနဲ့ဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ Ultra 4K ပေါ့နော် 4K ပါကျွန်တော်မရအောင်ပေါ့နော် 4K ဗီဒီယိုတွေပါကျွန်တော်လုပ်ချင်တယ်ဆိုရင်မရအောင်ကြော်ညာရေးတက်လာမယ်ရမယ်ဆိုရင်ကျွန်တော်ဒီကောင်းလေးပေါ့နော်ကောင်းလေးမှာကျွန်တော်ဗီဒီယိုလေးတွေကြည့်ချင်းအပြင်တော့ဒါခဏယာယီတော့ရမယ်ပေါ့ဗျာကြော်ညာလေးတက်လာအဲ့လိုမျိုးအနေနဲ့ဆိုတော့ကျွန်တော်တို့ပတ်စံနေပိုင်းနဲ့ပေးဝယ်ရတယ်ပေါ့နော်ကျွန်တော်တို့ဒီပြီးတော့ကျွန်တော်ဒီကောင်လေးပေါ့နော်ဒီကြော်ညာလေးကိုကျွန်တော်ဖြောက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာတလားစာတစ်နှစ်စာပေါ့နော်အဲ့လိုမျိုးသူ့ရဲ့တက်တန်းအလိုက်ကျွန်တော်ပတ်စံပေးပြီးတော့ဝယ်ပြီးတော့မှကျွန်တော်ဖြောက်လို့ရတာပေါ့နော်အဲ့ဒါကိုမှကျွန်တော်တို့ကပတ်စံနေပိုင်းနဲ့ကျွန်တော်တို့အကုန်မခံချင်ဘူးကျွန်တော်ဒီတိုင်းပဲဖြောက်ချင်တယ်ပေါ့နော်ဒီ PowerDirector software လေးနဲ့ပဲကျွန်တော်တို့အဆင်ပြေသုံးချင်တဲ့မိတ်ဆွေတွေအတွက်ကိုကျွန်တော်ပြပြမှာဖြစ်ပါတယ်အဲ့ဆိုလို့ရှိရင်ကျွန်တော်လည်းဒီလိုဒီကနေတော့ထွက်လိုက်ပါနော်ထွက်ပြီးသွားရင်ကျွန်တော်ရဲ့ဒီကောင်လေးကိုကျွန်တော် uninstall လုပ်လိုက်ပါလုပ်ပြီးသွားရင်ကျွန်တော်အနေနဲ့ browser ပေါ့နော် browser ထဲကိုသွားမယ်သွားပြီးသွားရင် Google ပေါ့နော် Google ကနေကျွန်တော်တက်ရှာမယ် PowerDirector APK ဆိုပြီးတော့ရိုက်လိုက်ပေါ့နော်ရိုက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ website တွေအများကြီးတွေ့မှာပေါ့နော်ဒါဆိုလို့ရှိရင်လည်းကျွန်တော်တို့ပထမဆုံး website မှာဆိုလို့ရှိရင်လည်းကျွန်တော် download ရတယ်ဒါပေမဲ့ကျွန်တော်တို့ဒီပုံမှန် website ကဟာတွေလိုပဲပေါ့နော်အဆင်မပြေဘူးကြော်ညာတွေပါမယ်ပြီးရင်ကျွန်တော်အဲ့ဆိုကျွန်တော်တို့ဒါမျိုးရိုက်ပြီးသွားရင် APK လို့ရိုက်ပြီးသွားရင်ကျွန်တော်အောက်ကိုနည်းနည်းဆွဲပြီးတော့ရှာကြည့်မယ်ပေါ့နော်ရှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ power ဒီမှာပေါ့နော်ဒီမှာကျွန်တော်တို့ http apk.com ဆိုပြီးတော့ပေါ့နော် http apk.com ဆိုတဲ့ကောင်လေးပေါ့နော်အဲ website လေးတွေ့မယ်ဒီမှာ A ပုံစံလေးနဲ့ပေါ့နော်သူ့ logo အဲဆိုအဲ A ပုံစံနဲ့ကောင်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်လိုက်မကောင်းလို့ပေါ့နော်ခဏလေးစောင့်နေ
ဒီ A ပုံစံလေးပေါ့နော် http apk dan.com ပေါ့နော်အဲ့ကောင်လေးကိုကျွန်တော် line မကောင်းလို့ကျွန်တော်ပြန်ထွက်လိုက်တာခဏလေးစောင့်လိုက်ပါဟုတ်ပြီဒါမှမဟုတ်ပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပဲနော် download apk ပေါ့နော်ဒီအစိမ်းရောင်လေးနဲ့ download apk လေးကိုတစ်ချက်နှိပ်လိုက်နှိပ်ပြီးရင်တော့ကြော်ညာလေးကိုပိတ်လိုက်ပြီးရင်ခဏလေးစောင့်လိုက်ပေါ့နော်ဒီမှာကျွန်တော်စက္ကန့်လေးတွားနေပေါ့နော်စက္ကန့်လေးစောင့်ပြီဆိုရင်ဒီမှာပေါ်လာပြီဆိုရင်ကျွန်တော်တို့ကြိုက်တဲ့ version ကို download ရတယ်ပေါ့နော်ဒီမှာကျွန်တော်နောက်ဆုံး latest အနေနဲ့ 9.11 ပေါ့နော်ကျွန်တော် latest down ရင်လည်းရတယ်ကျွန်တော်တို့အရင် version တွေ down ရင်လည်းရတယ်ကျွန်တော် down ရင်တဲ့ version တွေကိုလည်းကျွန်တော်ကတော့ latest version ကို download လုပ်လိုက်မယ် download တစ်ချက်နေမယ်တော့ download နှိပ်ထားပြီနော်အဲဆိုရင်ကျွန်တော်တို့မှာ down မလားဆိုပြီးလာမေးပြီပေါ့နော်မေးလိုက်ကျွန်တော် down ရင်ကျွန်တော် okay နှိပ်လိုက်ပေါ့နော်ကျွန်တော်ကတော့ down မိသားဖြစ်တဲ့အတွက်မို့ဒီကောင်လေးကိုပြီးစီ down မပြတော့ဘူးအဲ့လိုမိတ်ဆွေတို့အနေနဲ့ down ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ file manager နဲ့တွားမယ် download ဆွဲထားရဆိုရင်ကျွန်တော် download file လေးပေါ့နော်ကျွန်တော်က download ဆွဲပြီးသားဖြစ်တဲ့အတွက်မို့ကျွန်တော်ဒီကောင်လေးကို install လုပ်လိုက်မယ်လုပ်လိုက်မယ်ဆိုရင်ဒီမှာကျွန်တော် screen ကိုရောက်လာပြီဆိုကျွန်တော်တစ်ချက်ဖွင့်လိုက်မယ်ပေါ့နော် software လေးဖွင့်တော့ asset ပေးလိုက်ပါနော် permission ကိုဝင်ပေးလိုက်ပါနော်ဒါတော့ကျွန်တော်ထုံးစံလိုက်ကြော်ညာလေးတက်တာပေါ့အနက်နဲ့ပွင့်လာတဲ့တော့မို့အဲဆိုရင်ကျွန်တော်တို့ဒီမှာ video အသက်တစ်ပုတ်ကျွန်တော်ဖန်ပေးလိုက်မယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ဒီမှာခုနကျွန်တော် video တစ်ပုတ်ကိုအစမ်းပေါ့နော်အစမ်းကျွန်တော်ထည့်ဆန်းကြည့်မယ်အဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ကြည့်လိုက်မယ်ဆိုကျွန်တော်ခုနလိုမျိုးဒီအောက်တောင်နားလေးမှာ PowerDirector ဆိုတဲ့ logo လေးပေါ့နော် watermark လေးမပေါ်တော့ဘူးကျွန်တော်ပျောက်နေပြီပေါ့နော် watermark ဆိုတဲ့ကောင်လေးမပေါ်တော့ဘူးဒါကျွန်တော်ဒီ video လေးကို save မယ်ဆိုလို့ရှိရင်တော့ save ရဒီ 4K ဖြစ်ဖြစ် Full HD ဖြစ်ဖြစ်ပေါ့နော်ကျွန်တော်ကြိုက်တဲ့ဟာလေးကိုကျွန်တော်ထားလိုက်ရတယ်ခုနလိုကျွန်တော်ဒီပတ်စံနေပါရင်လည်းဝယ်စရာမလိုတော့ဘူးကြော်ညာတွေပါလည်းမတက်လာတော့ဘူးเนาะကျွန်တော်တို့မှာကိုစိတ်ကြိုက်ထားပြီးကျွန်တော်တို့ produce နှိပ်လိုက်တာနဲ့ကျွန်တော်တို့လိုချင်တဲ့ဒီလိုလေးကျွန်တော်ဖန်တီးလို့ရမှာပေါ့เนาะကျွန်တော် watermark logo ကျွန်တော်တို့လွယ်လွယ်ကူနဲ့ကျွန်တော်ဖြောက်လို့ရပါမယ်အဲဆိုရင်ဒီမှာ just see လိုက်ထားလိုက်ဒီမှာဆိုရင်ကလေးရမှလည်းဆက်တော့ကြည့်လိုက်မယ်နော်ကြည့်လိုက်မယ်ဆိုရင်လောင်းနေရမှာ PowerDirector ပေါ့နော်ကျွန်တော်ခုနပြင်ကတ်လုပ်လိုက်တဲ့ကောင်လေးကဒီမှာကျွန်တော် logo လုံးဝ PowerDirector logo လေးမပါဘူးပေါ့နော်မပါဘဲနဲ့ကျွန်တော် original အတိုင်းကျွန်တော်တို့ရသွားတာကိုတွေ့ရတယ်ဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်တူတယောက်စီတိုင်းကိုကျွန်တော်ကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးတွေကြိုက်နေတဲ့တယ်ဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့ like and subscribe လုပ်ထားပေးဖို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်တင်တဲ့ဗီဒီယိုလေးတွေကိုမိတ်ဆွေတို့အနေနဲ့
လက်လွတ်မသွားရလေအောင်ပေါ့နော်ကျွန်တော်တို့ဒီ notification ခေါင်းလောင်းလေးကိုပါတစ်ချက်နှိပ်ပေးခဲ့ဖို့ကျွန်တော်ပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်